ာပါရှင်။တနင်္လာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရယ်။ဒီအစီအစဉ်ကိုဒိုဝဲဝက်ဝမ်းတို့တွေကစူးစီးတင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တနင်္လာရီမြို့နယ်မှာရွာသား5ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တဲ့အကြောင်း။မွန်ပြည်နယ်မှာရင်ထင်းရဲတအူးပြစ်ဒဏ်ခံရတာ။ဒိုဝဲခရိုင်တပိတ်ကော်မတီဝင်တအူးရဲ့ဖခင်ဖြစ်သူပုံမှန်905ကကြီးနဲ့အမှုဖွင့်ခံရတဲ့အကြောင်းစစ်ကောင်စီတပ်ကရေပြူမြို့နယ်ဧကနိရွာကနေအိမ်တွေကိုမီးရှို့တဲ့အခြေအနေအပါအဝင်ရွှေနဲ့ထိုင်းဘက်စီအခြေအနေစတဲ့သတင်းတွေကိုနားဆင်ရမှာပါ။တနင်္လာရီမြို့နယ်အရှိမော်တုံးရွာကိုစစ်ကြောင်းထိုးဝင်လာတဲ့စစ်ကောင်စီတပ်ကဒေသခံ5ဦးကိုဖမ်းဆီးခဲ့ပါတယ်။ဩဂုတ်လ12ရက်နေ့ကစစ်ကြောင်းထိုးဝင်လာတဲ့စစ်ကောင်စီတပ်ကအရှိမော်တုံးကျေးရွာအုပ်စုမှရှိတဲ့အန်းနာပြင်းရွာကရွာသား5ဦးကိုဖမ်းဆီးခဲ့တာပါ။အဖမ်းခံရသူတွေထဲက3ဦးပြန်လွတ်လာပြီး2ဦးကတော့ပြန်မလွတ်သေးဘူးလို့ဆိုပါရယ်။အင်အား100နီးပါးပါတဲ့စစ်ကောင်စီတပ်သားတွေဟာစစ်ကြောင်းတွေခွဲပြီးဝင်လာတဲ့အတွက်အရှိမော်တုံးကျေးရွာအုပ်စုမှရှိတဲ့ထုံရွယ်ရွာမှအန်းနာပြင်းအောက်ကိုင်းစတဲ့ကျေးရွာတွေကဒေသခံရကြီးထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။မွန်ပြည်နယ်ပေါင်မြို့နယ်မှာဩဂုတ်လ12ရက်နေ့ကနေထင်းရဲတအူးပြစ်ဒဏ်ခံရပါတယ်။နေထင်းရဲထွန်းနိုင်လင်းဟာတထုံဘက်ကနေဇင်းကြိုက်နေမြေရဲစခန်းဘက်ကိုရန်ကုန်မော်လမြိုင်ကလန်အတိုင်းစိုက်ကဲမောင်းလာချိန်တနက်သမား2ဦးကစိုက်ကဲနဲ့အနောက်ကလိုက်လာပြီးပစ်တက်ခဲ့တာလို့ဆိုပါရယ်။နေထင်းရဲကိုဘသူတွေကဘလို့အကြောင်းရင်းကြောင့်ပစ်တက်သွားတာကိုတော့မသိရသေးပါဘူး။ဒဝဲခရိုင်တပိတ်ကော်မတီဝင်တဦးဖြစ်တဲ့ကိုမင်းလွင်ဦးရဲ့အဖေဖြစ်သူကိုစစ်ကောင်စီကပုံမှ905ကကြီးနဲ့အမှုဖွင့်ထားပါရယ်။ကိုမင်းလွယ်ဦးရဲ့အဖေဖြစ်တဲ့ဦးအောင်ဖေကိုနိုင်ငံတော်အကြီးအကဲပြက်စီမှုပုံမှ905ကကြီးနဲ့တရားစွဲဆိုထားတာပါ။ဦးအောင်ဖေဟာကျွန်လ19ရက်နေ့ကနေအိမ်မှာရှိနေချိန်စစ်ကောင်စီတပ်ကလာရောက်ဖမ်းဆီးခဲ့တာပါ။ဒီလိုဖမ်းဆီးပြီးမိသားစုနဲ့55ရက်ကြာတွေ့ခွင့်မပေးဘဲချုပ်နှောင်ထားတာလို့ဆိုပါရယ်။ဩဂုတ်လ12ရက်နေ့မှာတော့မိသားစုနဲ့တွေ့ခွင့်ပေးမယ်လို့အကြောင်းကြားလာပြီးတရားစွဲဆိုထားတဲ့အကြောင်းမှပြောဆိုခဲ့တယ်လို့ဆိုပါရယ်။ပြီးခဲ့တဲ့2021ခုနှစ်နိုဝင်ဘာလတုန်းကလည်းကိုမင်းလွင်ဦးရဲ့မိခင်ဖြစ်သူကို၄ရက်ကြာစစ်ကောင်စီကဖမ်းဆီးစစ်ဆေးခဲ့ပါသေးတယ်။ကိုမင်းလွင်ဦးကိုလည်းအခုနှစ်ဧပြီလကဖမ်းရန်ထုတ်ထားပြီးအလို့ရှိတယ်လို့စုငွေထုတ်ထားတာပါ။ရေပြူမြို့နယ်ဒဝဲအထူးစီးပွားရေးဆောင်ဧရိယာထဲမှာရှိတဲ့ဧကနိရွာကိုဩဂုတ်လ14ရက်မနက်ကစပြီးစစ်ကောင်စီတပ်ကမီးရှို့ခဲ့ပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးမီးရှို့ခဲ့တဲ့အတွက်နေအိမ်30လောက်မီးလောင်ကျွမ်းတယ်လို့ဆိုပါရယ်စစ်ကောင်စီတပ်ဟာဩဂုတ်လ10ရက်နေ့ကစပြီးနဘူးလေဒေသကိုစစ်ကြောင်းထိုးဝင်ရောက်လာတာပါစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ဒေသခံ4000နီးပါးလည်းဘေးလွတ်ရာကိုထွက်ပြေးနေရပါတယ်နောက်ဆုံးတစ်ပုတ်အနေနဲ့ရွှေစည်းအတက်ကြနဲ့ထိုင်းဘက်စည်းအတက်ကြအကြောင်းကိုပြောပြသွားပါမယ်ဒီကနေ့မှာတော့အခောက်ရွှေစည်းနဲ့ထိုင်းဘက်စည်းဟာစံချိန်တင်ထိုးတက်သွားပါတယ်တဝဲဈေးကွက်မှာတော့ခောက်ရွှေတစ်ချပ်သားကို38သိန်းနဲ့ဈေးဖွင့်ထားတာပါ။ထိုင်းဘက်ဈေးလည်းထုတ်တက်သွားပြီးထိုင်းငွေတစ်ပတ်ကိုကျပ်တရာအထိဈေးပေါင်နေပါတယ်။အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။မြန်မာနိုင်ငံသားများကပေးအပေါင်းကနေအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့တဝဲဝက်ဝိုင်းတို့သားများကဆုမကောင်းတောင်းအပ်ပါတယ်ရှင်။